我不爱把肉故意没好一点不行，我做上面发育呀，是吗？红娘也够上面，我用你也不是故意没咋的，我做一样也够米，你不是用啥也卡下吗？蒙太比在我就还用吗？ခါလီကွာကိုနေနဲ့နောက်ကြပါရဲ့နော်နောက်ကြပါရရုံးမင်းရဘာဖြစ်လို့တော့ဘုရားမင်းမအပြင်းပြထားရမုံနဲ့ကောင်းနေဘူးဩဒါအပြင်းပြထားတာဟုတ်တယ်အေးပါကွာအေးပါဘုရားမုံနဲ့ကောင်းနေခက်ပြီးမကွာဟုတ်ပဲဘူးဩကျန်သေးတယ်မတော်တော့ကျန်သေးတယ်အင်းဟုတ်ပဲဘူးထွက်ဝယ်ပြအောင်ပါဘယ်ကထဲမှာလဲဘလို့ဘလောက်နဲ့ဒီထဲမှာလဲမုတ်ရကျန်သေးရောထက်စားအောင်မယ်ကောင်းပါပြီးယူအင်းမကျရကျရနေရဘူးဘယ်ကပြောအခုဆောင်မှာတော့ခါမကောင်းဘူးဟမ်ဒါတဲ့ရောက်တဲ့တော့တာလားအင်းအပြင်းပြထားတာဟုတ်တယ်ဘုကောဆောင်မှာဟုတ်ရဲ့ဝင်ဘူးလားမသိအေးဝင်ပြီမဝင်ဘူးကျဲမရှိချောဟောဒီမဲမောက်ဟောဒီမဲရှက်ဘူးဟောဒီမဲကျွဲသိကျင်းနေပြီလားကျင်းလာတယ်ဟောပေါ်လိုက်ပြီအောင်ဟမ်ဟောဒီမှာလဲမုတ်တွေအများကြီးပဲဟိုဟောပေါ်ကစောင်းမှလားဟာလူရောဟောရလားကွာဖုံမြဲဝင်သားနေတာမသိပါဘူးကြာကြာလေးငါစိတ်ပြက်လာပြီဝဲကျွေးရတာကြောင်းမဟုတ်ဘူးနင့်မျက်နှာနေလဲပြန်ကြည့်ဦးမေးရနှစ်ထပ်ဖြစ်နေပြီဟိုပါလဲဖျက်ဖျက်ကြီးလို့ဖောင်းကားနေပြီဖျက်ဖျက်ကတော့အမေခေါ်ရလေဦးမယ်ငါနင့်ကိုစကြိုက်တော့ပါလေစလင်းပေါ်လေးကော်ဖဲရုပ်မလေးလို့ချစ်စရာကောင်းလို့ငါကြိုက်ခဲ့တာအခုနင့်ရုပ်ကိုလဲကြည့်ဦးဟိုဘုတ်ဆုံမတော့ရှုံးပေးနေရပြီအင်းဒီပုံစံနဲ့ကိုငါဆက်ပြီးတော့မချစ်နိုင်တော့ဘူး။နင်းလည်းငါ့ကိုလိုက်မပတ်တဲ့နဲ့တော့ငါလည်းနင်းကိုဆက်ပြီးမချစ်ချင်တော့ဘူး။ဒါပဲနင်းကပြက်ပြီ။အင်းကိုမတော်ပါနဲ့ကို။ဖဲ့ထဲမှာငါ့ကိုမတားနဲ့။ဟေးနင်းငါ့ရဲ့ချစ်ကိုရကျင်နေဆိုရင်တော့နင်းရဲ့ရုပ်ကိုလှဆုံးပြုပြင်။ဟေးအဲ့လိုမှမဟုတ်ဘူးဆိုရင်တော့ငါ့ချစ်ကိုပြန်အောင်မျောလင်းနဲ့။ငါသွားပြီ။ဒီမုန်းလေးသာအပြစ်လာတဲ့နဲ့ဒီလိုဥစားမှာဒီမင်းနဲ့တကဖြစ်မှာပေါ့လို့ဘွားအကြောင်းပြတောင်းချပြီးလမ်းခွဲသွားရဲ့ဆက်လိုက်တာဟာနင်းတယောက်တည်းလားအမရာရောအဲ့ကောင်မငါစီမလာကြပြီ။ဧကန္တသူ့ကောင်နဲ့တာယာညင်နေမှာပေါ့။ငါဖုန်းဆက်ကြည့်လောက်။တော့ထားပါ့။ဘူအရင်ရဆက်တယ်။ဟယ်လို။အေးအမရာ။ငါတို့တကယ်ချင်းတော့တော့ဒီနေ့ဟောပေါ့သွားဆိုင်အောင်လေ။မလိုက်တော့ပါဦးနန်းရယ်နင်တို့ဝယ်သွားလိုက်တော့နော်ဟွညမလိုက်တော့ဘူးလားဟောခါတိုင်းတစ်ခုခုသွားစားမယ်ဆိုရင်နင်ကထိတ်ဆုံးပါပါဟာအခုကြဘလို့ဖြစ်တာလဲမလို့ဖြစ်ပါဘူးဒီလိုပါပဲမနားလိုက်အောင်မနော်ဟောဟတ်ဟတ်နင်ရောလေဟတ်ဟောဖုန်းစိုးချသွားကြည့်ဦးသူမအားသွင်းနေမှာဗောနင်နဲ့ငါနဲ့ပဲသွားစားကြမယ်နီဟွသူတယောက်ကလည်းဘာဖြစ်နေမှန်းကိုမသိပါဘူးဟုတ်တယ်နာလာဟာအမေရာအဲနင်းရမျက်နှာကြီးကလည်းပြဲကွက်ပြီးဖျုံးမှိုင်ကြနေပဲကျောကျောနင်းရမေးစီရလည်းလေကားလေးတောင်ဖြစ်နေပြီအစီဒီကိုတွဲကြလို့အရင်ကအဲ့လိုမဟုတ်ပါဘူးအခုဘလို့ဖြစ်သွားလဲမသိပါဘူးဟဲ့အဲ့ဒါကြောင့်မို့လဲငါကောင်လေးကငါ့ကိုထားခဲ့ဘယ်ပြီးခံလာလဲမပြောနဲ့လေမစမ်းတဲ့စားနဲ့ပြက်မှမပြက်တာကြည်ယုံခုလည်းစားနေပြက်နော်အလေငါ့ကိုဆိုပြောဖို့ရေငါကိုရဘဲရပြစ်ခံရပါလေဆိုနေမှာနင်းနှစ်ယောက်ကငါ့ရင်လာဘာကိစ္စအပြင်းတော့မဆိုလာမခေါ်ရင်တော့ငါမလိုက်ဘူးဩဒီမဲ့လေငါမျက်နှာအမဲဆက်တွေဘလက်ဘွားဖြစ်နေတာအဲ့ဒါငါထရီမန့်လေးတခုခုသွားလို့မလို့ဟဟေးဟုတ်တယ်ငါလက်ကလေးချင်တော့အတူနင်းလိုက်ပြန်လိုက်သွားမလို့ဩဒါနဲ့ငါမိနေရဟအဲ့ဆိုင်မှာဟနင်းလိုမျိုးဖပြုံးမျက်နှာနဲ့အမဲစီလေကလေးဖြစ်နေရရင်လေအေးအဲ့ဆိုင်မှာအကုန်ပြုတ်ပြင်ပေးရတဲ့နင်းမတခါလေးလိုက်ခဲလိုက်တော့နင်းကလေဒါယူပဲထက်ကတကထည့်ပြီးပြောနေရိုးသန်းပြောလေရပါတယ်ဒါနဲ့ဆိုင်နဲ့မဲရဘယ်နေရာတော့ဟာ
sign name ya ba le lou ba he nia aku na khu yi yo byo nga ba byo a ma ro hou bu le nga sign name yo nia twae bi ti chin lo ni yo ta kha le mi ya po ni ti chin nga byo pya me nga ro ha 103 lan 62 63 cha ha ai na ma khin myat no so ye sei kan shi ye le ai na le ma be m2k beauty center a de ဟုတ်ပြီငါလိုက်ခဲ့မယ်နုနဲ့ငါလှလာရဲ့တနေ့ကျမှအဲ့ကောင်သွားချိန်မယ်ဟင်းဟုတ်ပြီတော့ဟာလိုက်တော့အဲ့လားနောက်ကျနေရောခါရောင်းနေဟာငါပြောတယ် M2K Beauty Center ဆိုရယ်ဆိုင်မဲဟာငါတို့ထဲဝင်ရအောင်ဒီနားပါရှင် M2K မှာကြည့်လို့ပါတယ်ရှင်ဘာလို့များဆောင်ရပေးရမလဲညီမလေးဟုတ်မျက်နှာလေးလေး treatment လေးလုပ်ချင်လို့ရှင်ဟုတ်ကဲ့ပါရှင်ဟုတ်เห็นน่ะหึญญณาลีอ่ะดิอเมซัดเนี่ยฉะเช้นติตาแล้วภิโลงว่าจีชั้นตองเนี่ยเนาะฮะนี่แหละไอ้โหลเว้ยฮะนี่อ่ะพะเพียวญณาเนี่ยเมซี่ลีเนี่ยดิไม่ใช่หรอกพี่ยอพี่ยอกาวนามาประสานตาชิฮะมาบะหลอกจ่ะเลยมึงดิมาคืออยู่บ่าวชิมาจีบ่าวโอเคจีบ่าวติมาแล้วฮะအလုံးဝမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်နီလန်ကောင်းတစ်ခုပြောချင်ပါတယ်အဲ့နီလန်ကောင်းလေးကတော့သူတို့လိုမျက်နှာ treatment လေးလုပ်ချင်တဲ့လူတွေအတွက်ဆိုရင်တော့ M2K Beauty Center ရှိပါတယ်အဲ့ဆိုင်ရဲ့ဒီနေရာကတော့103လမ်း663ကြားခင်းညံ့လို့ဆေးကန်းအနီးမှာရှိတဲ့ M2K Beauty Center လေးပဲဖြစ်ပါတယ်ရှင် treatment အကြောင်းလေးကိုအသေးစိတ်သိချင်လို့လူများအတွက် Facebook တွင် M2K Beauty Center လို့ရိုက်ရှာပြီးချက်ပေါက်ကလည်းဆက်သွယ်နိုင်ပါတယ်ဖုန်းနံပါတ်နဲ့ဓာတ်ရိုက်ဆက်သွယ်လို့လူများအတွက်3996600203နဲ့3996600263ကနေလေအသေးစိတ်ဆက်သွယ်နိုင်ပါတယ်ရှင့်ဒါဆိုရင်လပ်ပရေးရနဲ့ပတ်သက်ပြီးဘာလဲလို့M2K ရှိပါတယ်ခင်ဗျာ